မင်္ဂလာပါခင်ဗျာ2014ခုနှစ်ဖေဖော်ဝါရီလ15ရက်စနေနေ့ Rvision မြန်မာဘာသာသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂရဲ့လူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာကင်တာနာကမောင်တော်ဒူချီရာတန်းနဲ့ပတ်သက်တဲ့ဖြစ်စဉ်တွေကိုလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့တိုက်တွန်းလိုက်တဲ့သတင်းမောင်တော်ဒူချီရာတန်းအရေးတမရကဖွဲ့စည်းပေးလိုက်တဲ့စုံစမ်းရေးကော်မရှင်မောင်တော်မျိုးကိုဒီကနေ့ရောက်ရှိတဲ့သတင်းထိုင်းအာဏာပိုင်တွေကရိုဟင်ဂျာ1300ကျော်ကိုမြန်မာဘက်ကိုလွှဲပြောင်းပေးလိုက်မှုအပေါ်လူအခွင့်အရေးအဖွဲ့တွေကပြစ်တင်ဝေဖန်လိုက်တဲ့သတင်းပချင်းပြည်နယ်အတွင်းက KIA တပ်တွေနဲ့အစိုးရတပ်တွေကြားတိုက်ပွဲတွေဖြစ်ပွားတဲ့သတင်းတွေနဲ့အတူတခြားနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာသောမက်စ်ကင်တာနာကရခိုင်ပြည်နယ်မောင်တော်ဒူချီရာတန်းအကြမ်းဖက်မှုဖြစ်စဉ်တွေအတွက်လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းဆောင်ရွက်ဖို့တိုက်တွန်းလိုက်ကြောင်း CNA သတင်းတရမှာဖော်ပြထားပါတယ်မြန်မာနိုင်ငံမှာလက်ရှိအခြေအနေအထိပြည်ပြင်ပြောင်းလဲမှုတွေတချို့ရှိပေမဲ့လည်းဘာသာရေးအခြေခံဖြစ်ပေါ်တဲ့ရခိုင်ပြည်နယ်အရေးကိုအလေးထားကင်တွယ်ဖြေရှင်းရမှာဖြစ်တဲ့အကြောင်းတာဝန်ရှိသူတွေနဲ့မနေ့ကတွေ့ဆုံစဉ်ပြောကြားခဲ့ပါတယ်မစ္စတာကင်တာနာဟာမနေ့ကစစ်တွေမြို့ကိုတွားရောက်ခဲ့ပြီးစစ်တွေအကျဉ်းထောင်တွေကအကျဉ်းသားတချို့နဲ့တွေ့ဆုံခဲ့သလိုမွတ်စလင်ဒုက္ခသည်စခန်းနဲ့ရခိုင်ဒုက္ခသည်စခန်းတွေကိုလည်းလှည့်လည်ကြည့်ရှုခဲ့ပါတယ်။ဒါ့အပြင်မောင်နော်ဒူချီရာတန်းကအခြေအနေတွေကိုလည်းလေ့လာမှတ်တမ်းတင်ခဲ့တယ်လို့သိရပါတယ်။မနက်ဖြန်မှာတော့မစ္စတာကင်တာနာဟာစစ်ပွဲတွေဖြစ်ပွားနေတဲ့ကချင်ပြည်နယ်ကိုတွားရောက်ပြီးစစ်ပြေးဒုက္ခသည်တွေရဲ့အခြေအနေကိုလေ့လာအကဲခတ်မှဖြစ်ပြီးတော့အဲဒီကအပြန်နေပြီးတော့မှအစိုးရတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံမယ်လို့သိရပါတယ်။သူရဲ့မြန်မာနိုင်ငံခီးစဉ်နောက်ဆုံးနေ့ဖြစ်တဲ့ February 19ရက်နေ့ညနေပိုင်းမှာရန်ကုန်လေစိတ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ဖို့ရှိပြီးမြန်မာနိုင်ငံနဲ့ပတ်သက်တဲ့သူရဲ့နောက်ဆုံးလူ့အခွင့်အရေးအစီရင်ခံစာကိုလာမယ့် March လအတွင်းမှာကျင်းပမဲ့ဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့လူ့အခွင့်အရေးညီကောင်စီညီလာခံမှာတင်သွင်းမှာဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျာရခိုင်ပြည်နယ်မောင်နှောမြို့နယ်ဒူချီရာတန်းချေရွာဖြစ်စဉ်တွေအပေါ်စုံစမ်းစစ်ဆေးဖို့အတွက်နိုင်ငံတော်သမ္မတကဖွဲ့စည်းထားတဲ့စုံစမ်းရေးကော်မရှင်အဖွဲ့ဟာဒီကနေ့မောင်နှောမြို့ကိုရောက်ရှိနေတယ်လို့ RFA သတင်းတရမှာဖော်ပြထားပါတယ်။စုံစမ်းစစ်ဆေးလုပ်ငန်းတွေကိုမနက်ဖြန်ကစတင်ပြီးလာမယ့် February 19ရက်နေ့ထိလှုပ်ဆောင်သွားမှာဖြစ်ကြောင်းလည်းသိရပါတယ်။မောင်နှောဒူချီရာတန်းမှာလူ40ကျော်အသက်ခံရတဲ့ဆိုတဲ့သတင်းတွေကိုအထောက်အထားမတွေ့ရဘူးလို့မနေ့တုန်းကမြန်မာလူ့အခွင့်အရေးကော်မရှင်ကသတင်းထုတ်ပြန်ခဲ့ပါတယ်။မောင်နှောမြို့နယ်ဒူချီရာတန်းကျေးရွာနဲ့ဒူချီရာတန်းအနောက်ကျေးရွာတွေမှာပြီးခဲ့တဲ့ဇန်နဝါရီလ13ရက်နေ့နဲ့ဇန်နဝါရီလ28ရက်နေ့ကဖြစ်ပွားခဲ့တဲ့ကိစ္စရပ်တွေမှာဖြစ်စဉ်အမှန်ပေါ်ပေါ်ရေးအတွက်အဖွဲ့ဝင်17ဦးပါတဲ့စုံစမ်းရေးကော်မရှင်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလ6ရက်နေ့ကနိုင်ငံတော်သမ္မတကဖွဲ့စည်းတာဝန်ပေးအပ်ခဲ့တာဖြစ်ပြီးတော့ဖြစ်စဉ်အမှန်တွေအားလုံးကိုနိုင်ငံတော်သမ္မတစီကိုဖေဖော်ဝါရီလ28ရက်နေ့နောက်ဆုံးထားပြီးတော့အစီရင်ခံစာတင်ရမှာဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျာထိုင်းနိုင်ငံလူဝင်မှုကြီးကြပ်ရေးဌာနက NGO အဖွဲ့တစ်ဖွဲ့ရဲ့ကြီးကြပ်မှုနဲ့ထိုင်းနိုင်ငံမှာဖမ်းဆီးခံထားတဲ့ရိုဟင်ဂျာ1300ကျော်ကိုမြန်မာနိုင်ငံကိုပြန်ပို့ခဲ့တာနဲ့ပတ်သက်ပြီးလူ့အခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့ HRW အနေနဲ့အထူးပဲစိုးရိမ်မိတယ်လို့ပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံလူဝင်မှုကြီးကြပ်ရေးဘျူရိုအကြီးအကဲရဲ့ပြောဆိုချက်အရပြီးခဲ့တဲ့3လခန့်ကရိုဟင်ဂျာတွေကိုမြန်မာအစိုးရအာဏာပိုင်တွေလက်ကိုအပ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီလိုဆောင်ရွက်ရမှာလဲ NGO အဖွဲ့တစ်ဖွဲ့ရဲ့ကြီးကြပ်မှုနဲ့ဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။HRW လူ့အခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့ကဒါရိုက်တာတဦးဖြစ်တဲ့စုနိုင်ဖာဆုကမနေ့ကပြောဆိုရမှာအဲ့ဒီ NGO အဖွဲ့ဟာဘယ်အဖွဲ့ဆိုတာတော့မိမိတို့မသိရကြောင်းနဲ့အခုလိုပြန်ပို့ခြင်းဖြစ်ကြောင်းအထူးစိုးရိမ်မိတာကလူ့အခွင့်အရေးချိုးဖောက်မှုတွေမှာတာဝန်ရှိသူမြန်မာအာဏာပိုင်တွေလက်ကိုဝက်ကွက်အပ်လိုက်တာဖြစ်တယ်လို့ပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးထိုင်းလူဝင်မှုကြီးကြပ်ရေးအရာရှိကတော့အပြည်ပြည်ဆိုင်ရာအခြေခံမူတွေနဲ့ပြည်နယ်နယ်ပေးလိုက်တာဖြစ်ပြီးတော့ပြန်ပို့လိုက်သူတွေကိုဘယ်ကိုခေါ်သွားသလဲဆိုတာသူမသိရှိဘူးလို့ပြောဆိုသွားတဲ့အကြောင်း RFA သတင်းတရက်ကဖော်ပြပါဗျ။မြန်မာအစိုးရဘက်ကတော့ထိုင်းအာဏာပိုင်တွေပြန်ပို့လိုက်တယ်ဆိုတဲ့ရိုဟင်ဂျာ1300ကျော်ကိစ္စနဲ့ပတ်သက်ပြီးသူတို့မသိရှိရကြောင်းပြန်လည်တုံ့ပြန်ပြောဆိုထားပါတယ်ခင်ဗျာ။ကချင်ပြည်နယ်အတွင်းက KIA တပ်မဟာ9နယ်မြေအတွင်းမှာရှိတဲ့ဂျာအင်းရဲစခန်းနဲ့ခါဦးမှာရှိတဲ့ရှေတန်းစခန်းတစ်ခုကနေစုပ်ခွာပေးလိုက်ရတယ်လို့ KIO ကချင်လွတ်မြောက်ရေးအဖွဲ့ဘက်ကအတည်ပြုပြောဆိုတဲ့အကြောင်း BBC သတင်းတရမှာဖော်ပြထားပါတယ်။ပြည်တော်စုနဲ့ပတ်ဝန်းကျင်မှာဖြစ်ခဲ့တဲ့အဲ့ဒီတိုက်ပွဲတွေမှာလက်နက်ကြီးတွေလည်းအသုံးပြုခဲ့ကြပြီးအဲ့ဒီမတိုင်ခင်ကလည်း KIA စခန်းတစ်ခုကိုအစိုးရဘက်ကသိမ်းခဲ့တယ်လို့မြကြီးနားမှာရှိတဲ့ KIO ငင်းငင်းရေးဆွေးနွေးရေးဆိုင်ရာလုပ်ငန်းအဖွဲ့ဝင်တဦးဖြစ်တဲ့ဦးတောင်ခါကဆိုပါတယ်။အစိုးရမြောက်ပိုင်းတိုင်းသင်းမောင်ခိုလုပ်ငန်းတွေကိုရှင်းလင်းမယ်လို့ကချင်ငင်းငင်းရေးဖော်ဆောင်ရေးဖွဲ့ PCG ကနေတဆင့်အကြောင်းကြားခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ KIA နယ်မြေတဲကိုဝင်လာတဲ့အစိုးရစစ်ကြောင်းဟာသင်းမောင်ခိုရှင်းလင်းရေးအတွက်လိုအပ်တဲ့အင်အားထက်အများကြီးပိုနေတယ်လို့သူမြင်တဲ့အကြောင်းဦးတောင်ခါကပြောပါတယ်။
Monku Yongwen did it with her, Suya Tincho de Nemigalara Pibi, Suya Nineki and Une Pubon Song Yachine Suye, Tasaya the dog when you turn up our way, the cha yapper tana regardless. Song Yatin Elude Tuga Suvari. Suya Sijong and Lushamuha, Timonku Nini Gons in Tabido, Nemi Sumu Yedra Song Yanida Pidelu Mianyong, Udon Kaga Piovari. Suya Bagaro, a cha appear at Tare, Diana Lanaka and Puri, and Miaji Shibi May, the cha de dama, type web pibe, kitchen de dama bed, type web pinida, pidelu suvarikna. Behu Afrika Tamaran Yama, a jampamuri, dula nidago, tencho yama, a kuni pina mutu, and now tet tatalia tabi si lumelo, pinti suyaga piovari. Behu Afrika Tamaran Yango, now tet tatangaya si lupime, EU Uyoba Tamagale, Gri da Miano si lupibu, pinti nangayi when ye Lawrence 5 years ga piovari. Anti Balaka Lucore, Balaka Sanjindulo Luti Mare, Situitua Puerga, Musrinrigo, Ne Ne Winin, Rima, Lilian, Pansi, Tapia Nidello, the Renu, Trapo Nijay Mave, Nangandrin, Lumurum, Tapia Muri, Pila Nainello, Luquin, Puerigale, Dripe Nivare. Munega Taucha Nirunga, Taunachida, Musrinriha, Moto Yenine, Bangumugo, Trapi Gajabime, Bangumuroga, Dinja Mumashida Niarima, Turo Taikai Kayamago, Seipure, Nanganaga, Nyanya, Tainte, Tapuriga, Piami Leka and Gere Twachao, Pianlege Jare Lutiaware. Boho Afrika Tamaranga, Suya Shini Regale, Bangumuma, Lubon Satong Tamane, Supiumi, Mionan Tara, Triajong, Piovare. Dilo Mionan Tara Niaha, Musilian Miazu Pare, the Yenga Siliga, the Bong Puri Nitaya Nia Nama, Triara Lusuvare. Behu Afrika Tamaranga ma, Lumu Taiwanha, a pine bank quenidamo, Dago Pubido Sumutuaya on Nanganaga Taiwanga, Trina Sompia Losong Yamelo, Kula Tamaga, Twinmujo, Banki Monga, Maniga Piocha Lida Jong, Vio Idrintiama for Piat Havarekna. Indonesia Nanga Java Joma, meet on Yitlong Pokwegera Jong, Pay Tagare Lizzi Ridega, Lizzi Tongugo, Dine Pian Point Pila Vido, Anna Vanuga Piosuvari. Chalabrininjaga, Paukwegere, Eddie Midong, Paukwe Mujao, Luton Ute Somido, Didakan, Nathana Gule, Beluya, Pyongshi, Pigaya B, Manega, Suya Poet, Seaway Time Midden out, Tamara Suzilo, Bamban Yudo Yunoga, Eddie and Nina Toy Didago, a Yevo Chin, Chinagavari. Indonesian and Java Choma Shide, Pebong Aron Chaya Jo, Miamare, Eddie Kilod Midong Ha, the great town Kunelaga Salo, Dignity. Pauquemu, Jane Tone, Josh, do I get with Pibido? The Pauquemu region, they sound to want a town where Josh, do I be Pidalule, Tia, or a camera.